အချစ်ခံခြင်းပေမဲ့အချစ်မခံရတဲ့တွေရှိလားလူတိုင်းကအချစ်ရင်းမှာပျော်ရွှင်ခြင်းကြရဲစစ်မှန်တဲ့ဘဝလက်တွဲပေါ် right person ကိုလိုချင်ကြပါတယ်စစ်မှန်တဲ့လက်တွဲပေါ်ဆိုတာကကိုယ့်ကိုပိစက်ခြင်းနဲ့ချစ်တဲ့လူလားရယူခြင်းနဲ့ချစ်တဲ့လူလားဒါမှမဟုတ်ကိုယ့်ရဲ့ထိန်းချုပ်မှုအောက်မှာပဲရှိနေတဲ့လူလားစစ်မှန်တဲ့မြစ်တာတရားကိုဘယ်လိုရှာဖွေရမလဲဒါရီအားလုံးရဲ့အဖြစ်ကိုရွှေနှုတ် application တွေကစာအုပ်တော့ဖြစ်တဲ့ The Mafia Life ဆိုတဲ့စာအုပ်မှာစာရေးဆရာ Don Macarius ကအဖြေတွေပေးထားပါတယ်ကဘာကြီးနဲ့လူသားတွေရဲ့စိတ်ကြမ်းမာရေးအခြေအနေကိုကုသဖို့အတွက်နီလန်သုံးခုရှိပါတယ်အမှန်တရားကိုလက်ခံဖို့နားလည်ခွင့်လို့ဖို့နဲ့ခုခုကိုချစ်တတ်ဖို့ပါပဲဒီနီလန်တွေကိုဘလို့အသုံးချမယ်ဘလို့အိမ်မက်မျိုးကိုမတ်တင်တယ်ဆိုတာကကို့ပုံမှာပဲမူတည်ပါတယ်တကယ်ပါလုံးကကို့ကိုချစ်ပေးနေတောင်မှအဲ့အချစ်ကကို့ကိုပျော်ရွှင်စေရအချစ်မဟုတ်ပါဘူးကို့ကိုပျော်ရွှင်စေရအချစ်ဆိုတာကကို့နှလုံးသားထဲကလာတာဖြစ်ပါတယ်ပျော်ရွှင်မှုဆိုတာတခြားစီကလာတာမဟုတ်ဘဲနဲ့ကို့စီကပဲလာတယ်ဆိုတာကိုသိပြီဆိုတာနဲ့ကို့ကအချစ်ရင်းမှာကျွမ်းကျင်သူဖြစ်လာပါလိမ့်မယ်ဒါကြောင့်ဆရာကြကြချစ်တတ်ဖို့နဲ့ချစ်ခြင်းမေတ္တာကိုအခြေခံတဲ့ဆက်ဆံရေးကိုတည်ဆောက်ဖို့ဆိုရင် Shino App မှာ The Mastery of Luxe စာအုပ်ကိုအခုပဲတောက်ဖတ်လိုက်တော့နော်